မြန်မာနိုင်ငံရေးသမိုင်းမှာចောင်းသားနဲ့နိုင်ငံရေးကိုခွဲခြားထားလို့မရပါဘူးလွတ်လပ်ရေးကြိုးပမ်းမှုကအစဒီမိုကရေစီအရေးတိုက်ပွဲဝင်မှုအစုံခေတ်အဆက်ဆက်ပြည်သူတွေဘက်ကရပ်တည်ပြီးအသက်ဆုံးကြိုးပမ်းခဲ့သူတွေထဲမှာចောင်းသားတွေထိတ်ဆုံးကပါဝင်ခဲ့ပါတယ်ဒီလိုပါဝင်မှုနဲ့အတူចောင်းသားလှုပ်ရှားမှုသမိုင်းဟာဖျောက်ဖျက်မရနိုင်ပဲဒီနေ့အထိရှင်သန်နေစေဖြစ်ပါတယ်ကျောင်းသားလှုပ်ရှားမှုတမိုင်းလို့ဆိုရင်ကျောင်းသားတမကကိုဘေးဖယ်ထားလို့မရပါဘူးဒီအတိုင်းပဲကျောင်းသားတမကလို့ပြောရင်တမိုင်းတံဖိုးဖျက်မရတဲ့တမကအဆောက်အအုံကိုတတိယကြပါလေတမကအဆောက်အအုံဟာခင်အဆက်ဆက်ကျောင်းသားတို့ရဲ့တမကဝိညာဉ်ပြယုတ်ဖြစ်ပါလေပြည်သူအပေါ်ဖိနှိပ်မှုကိုတွန်းလှန်အာဏာရှင်စနစ်ကိုဆန့်ကျင်လူသမားလေသမားဖိနှိပ်ခံပြည်သူတွေနဲ့အတူအမြဲရပ်တည်ခဲ့တဲ့ကျောင်းသားတို့ရဲ့စိတ်ဝိညာဉ်ဗဟိုချက်လည်းဖြစ်ခဲ့ပါတယ်။ဒါပေမဲ့1962ခုနှစ်ရောက်ချိန်မှာကျောင်းသားတို့ရဲ့စိတ်ဓာတ်ကိုချိုးနှိမ်ပြီးကျောင်းသားနဲ့နိုင်ငံရေးအဆက်ပြတ်စေဖို့စစ်အာဏာရှင်ဗိုလ်ချုပ်ကြီးနေဝင်းကကြိုးပမ်းခဲ့ပါတယ်။သူတို့အာဏာသိမ်းယူပြီးလပိုင်းအကြာ1962ခုနှစ်ဇူလိုင်9ရက်မှာတော့ရန်ကုန်တပ်တော်နေမိထဲမှာចောင်းသားတွေကိုရရက်ဆက်ဆက်ပြစ်ခတ်နှိမ်နှင်းကသွေးချောင်းစီးစေခဲ့ပြီးအာဏာရှင်ဇယိုက်ကိုပါပြခဲ့ပါတယ်ဒီအဖြစ်ပြက်ကအခုပြောရအခုနားအခုရေလည်းမှမကောင်းအခုပြောနေတဲ့အချိန်မှာဟိုမှာတကယ်ဖြစ်နေတဲ့အပြစ်ခံရတဲ့ចောင်းသားတွေចောင်းသားအသေးပြောက်ဆုံးဟိုအော်ဘာရေခင်းကြီးတစ်ခုဖြစ်တယ်ပြီးတော့ဗမာပြည်သမိုင်းမှာဒီဆေးရရာရှင်ဆိုရဲနှစ်ပေါင်း50ကျော်အုပ်ချုပ်တဲ့နှစ်ပေါင်း50ကျော်မှာပထမအဦးဆုံးစတင်ပြီးတော့ဆေးရရာရှင်တွေကိုရှင်ပြန်ရဲတဲ့လှုပ်ရှားမှုကြီးဖြစ်တယ်အဲ့ဒါသမိုင်းတစ်လျှောက်မှာဘယ်တော့မှဖြောက်လို့မရဘူးလား1962ခုနှစ်မတ်လ2ရက်မှာဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့တော်လန်ရေးကောင်စီကအာဏာသိမ်းလိုက်ပါတယ်မတ်လ2ရက်နနက်တနားရဲ့အချိန်လောက်မှာသိမ်းယူလိုက်တာပါအာဏာသိမ်းပြီးနိုင်ရင်ပိုင်းအတွင်းမှာပဲလူမျိုးစုလွှတ်တော်နိုင်ငံကြီးစက်ခွန်ကြီးပြည်သူလွှတ်တော်ဥက္ကဋ္ဌကြီးမန်းပါဆိုင်ပါရစအစိုးရအဖွဲ့ဝင်ဝင်ကြီးတွေနဲ့တိုင်းရင်းသားခေါင်းဆောင်တွေအပါအဝင်စုစုပေါင်းလူ46ဦးကိုဖန်စီလိုက်ပါတယ်တဆက်သဲဆိုသလိုပဲဝင်ကြီးချုပ်ဦးနှုကိုဖန်စီပါတယ်မတ်လ2ရက်အာဏာသိမ်းမှုဟာမြန်မာနိုင်ငံမှာစစ်အာဏာရှင်စနစ်စတင်ခြင်းဖြစ်ပါတယ်ဒီမတိုင်ခင်1958ခုနှစ်မှာဝင်ကြီးချုပ်ဦးနှုရဲ့အယုံလွယ်အမှားကြောင့်ပါလီမန်နီးလန့်နဲ့ဗိုလ်ချုပ်ကြီးနေဝင်းကိုနိုင်ငံတော်အာဏာလွှဲပေးခဲ့ရပါသေးတယ်1958ခုနှစ်အာနာလွှဲပြောင်းရယူမှုကအနူနီးနဲ့အာနာသိမ်းခြင်းဖြစ်ခဲ့ပြီး1962ခုနှစ်မတ်လအာနာသိမ်းမှုကပြောင်ပြောင်တင်းတင်းသိမ်းယူလိုက်တာဖြစ်ပါတယ်အဲ့ဒီကာလအခြေအနေအရဗိုလ်ချုပ်ကြီးနေဝင်းရဲ့စစ်အာနာသိမ်းမှုကိုလက်ပိုက်ကြည့်နှုတ်ဆက်နေသူတွေရှိခဲ့ကြပါပဲနှုတ်ဆက်မနေပဲစန့်ကျင်ခဲ့သူတွေရှိပါတယ်သူတို့ကចောင်းသားတွေပဲဖြစ်ပါတယ်ကျောင်းသားတွေက1958ခုနှစ်အာဏာလွှဲပြောင်းရယူမှုကိုရော
1962ခုနှစ်မတ်လ2ရက်အာနာသိမ့်မှုကိုပါပြင်းပြင်းထန်ထန်ဆန့်ကျင်ခဲ့ကြပါတယ်။အဲဘုန်းတော်ရဲ့ဒီအာနာသိမ့်ကြောင့်တို့လူလူပေါ်မှာရှိရင်အဲ့ပမညာတာတို့ဘာတို့ညာတို့စားတယ်လက်ဝဲနဲ့ဥရရင်လက်ဝဲအင်အားစုတွေအကုန်လုံးကထောက်ခံလိုက်တယ်ဘုန်းတော်ကို။ဘုန်းတော်ကိုထောက်ခံလိုက်တယ်။အဲ့တော့ဘုန်းတော်ရဲ့အာနာသိမ့်ကြောင့်မထောက်ခံတယ်ငါတို့ပဲရှိတော့ဒါစစ်တပ်ကအာနာသိမ့်တာဖြစ်တယ်ဆိုပြီးတော့ကန့်ကွက်တယ်။ညာကတက်သူကံွက်တဲ့နောက်ဘဂတာမြအဖွဲချုပ်ကံွက်တဲ့ရာဂတာဖွန်ကံွက်တဲ့ကျွန်တော်လူငယ်များတမကလည်းကံွက်တယ်။ဒါစစ်တပ်ကအာဏာသိမ်း။အဲ့ဒီမတိုင်ခင်1958ခုနှစ်ကအာဏာသိမ်းတော့ကလည်းပဲဥနုနဲ့ဘုန်နေဝင်းနဲ့ဒီအာဏာအလွဲအပြောင်းလုပ်တာမဟုတ်ဘူး။ဒါအာဏာသိမ်းတာပဲဆိုပြီးတော့ကျောင်းသားအဖွဲ့စည်းအားလုံးကလည်းကံွက်တယ်ကျွန်တော်လူငယ်များတမကလည်းကံွက်တယ်။ဘိုးချုပ်ကြီးလင်ဝင်းဟာသူ့အာဏာသိမ်းပြီးတတန်း3လအတွင်းမှာပဲចောင်းသားတွေကိုဖိနှိပ်ဖို့လုပ်ငန်းစဉ်တွေကိုစတင်ခဲ့ပါတယ်ရန်ကုန်တက္ကသိုလ်အဥပဒေကိုရှုပ်သိမ်းလိုက်တယ်လို့တက္ကသိုလ်ကောင်စီကိုဖျက်သိမ်းပြီးဗိုလ်မှူးချုပ်တန်းဖေဗိုလ်မှူးချုပ်စန်းယူဗိုလ်မှူးကြီးတန်းစိန်ဗိုလ်မှူးကြီးတင်ဆိုးပါမောခချုပ်ဦးကာတို့ပါဝင်တဲ့တက္ကသိုလ်ကောင်စီကိုပြန်ဖွဲ့လိုက်ပါတယ်တစ်ဆက်ထဲမှာပဲတက္ကသိုလ်ចောင်းသားတွေလိုက်နာရမယ်အဆောင်စည်းကမ်း22ချက်ကိုထုတ်ပြန်လိုက်ပါတယ်ဒီစည်းကမ်းတွေအရတက္ကသိုလ်ကျောင်းဟာအချင်းထောင်လိုဖြစ်သွားတယ်လို့1962မျိုးဆက်ကျောင်းသားကြီးတွေကပြောပြခဲ့ပါတယ်ဦးနေဝင်လည်းအာနာသိမ့်ပြီးသွားရောကျောင်းကပိတ်ကုန်ရဒီမေလာထဲမှာနော်ကျောင်းကဂျွန်လာဖွင့်တာဦးဂျွန်လာဖွင့်တယ်ဆိုမေလာထဲမှာဆိုတော့တက္ကသိုလ်ဥပဒေကိုဘယ်လိုဖျက်သိမ်းလိုက်တယ်ကျောင်းတက္ကသိုလ်ဥပဒေမန္တလေးတက္ကသိုလ်ဖြတ်သိမ်းလိုက်ပြီးတော့ဒီအဆောင်ကော်မတီတွေကိုလည်းပြန်ပြီးအသစ်ဖွဲ့တယ်ဖွဲ့တော့ရင်တော့တက္ကသိုလ်ကောင်စီမှာကျောင်းသားကိုယ်စားလှယ်နှစ်ယောက်ကြီးပါတယ်ပြီးတော့အဆောင်ကော်မတီမှာလည်းကျောင်းသားကိုယ်စားလှယ်တယောက်ပါတယ်ပါဝရီဟာတွေကိုအကုန်လုံးတော့ဒီကျောင်းပိတ်ရမှာဖြတ်ပလိုက်တယ်ဖြတ်ကျောင်းဖွင့်တဲ့အခါကော်မတီအသစ်ဖွင့်တဲ့အခါမှာကျောင်းသားတယောက်မှမပါဘူးအဲ့ဒီမှာပါတဲ့ကော်မတီကနေပြီးတော့ကျောင်းသားစည်းကမ်းချက်တွေ22ချက်ထုတ်တယ်ကျောင်းဆောင်စီက22ချက်ဆိုတော့ထုတ်လိုက်တဲ့ခါကျတော့သူကညဆိုရင်မင်းတကားကြီးကို10နိုင်ပိတ်ဘုံနေဝင်ရွေချက်ကဟိုလေလူဘဝနေတယ်တင်လို့ဒါဘုံနေဝင်ရှာလာတဲ့အမိအဲ့တော့အဲ့ကျောင်းဆောင်စီက22ချက်ဆိုတော့ထုတ်လိုက်တော့အဲ့ဒီကျောင်းဆောင်စီက22ချက်စီကျောင်းသားတွေနေ့စဉ်စားမှုသွားမှုနေမှုသွားမှုလာမှုဘဝကိုရွေချက်ကြီးအစိုးရဖိနှိပ်ချုပ်ချက်ကန့်သတ်တယ်လို့တို့ကယူဆတယ်အာဏာမသိငင်ဘာလုပ်တယ်လဲလို့ဆိုတော့ပထမဆုံးကျွန်တော်တို့ပမောခချုပ်ကိုပြောင်းပလိုက်တယ်ဥကာကိုပြောင်းပလိုက်တယ်ဥကာပမောခချုပ်ဖျက်လာတက္ကသိုလ်မှာနောက်တစ်ချက်ကဘာဖြစ်လဲဆိုတော့တက္ကသိုလ်ကောင်စီကိုဖျက်သိမ်းပလိုက်တယ်နော်တက္ကသိုလ်ဥပဒေကိုဖျက်သိမ်းပလိုက်တယ်နောက်ပြီးတော့အဲ့ဒီတက္ကသိုလ်ဥပဒေကိုဖျက်သိမ်းပြီးတဲ့အခါမှာဘာလုပ်လဲဆိုတော့တက္ကသိုလ်ကောင်စီအစတက္ကသိုလ်အုပ်ချုပ်ရေးကော်မတီဆိုတာအရက်သားတွေကဥကာတယောက်ပဲပါတယ်ကျန်တာတွေကစစ်ဘူတွေပဲရန်ကုန်တက္ကသိုလ်ចောင်းသားတွေကအဆောင်စည်းကမ်း22ချက်ကိုလက်မခံနိုင်တဲ့အတွက်ဆန္ဒပြပွဲလုပ်ဖို့ပြင်ဆင်ခဲ့ပါတယ်အဲ့ဒီနေ့အစည်းအဝေးမလုပ်ခင်မှာ7 July မှာဘာဖြစ်လဲလို့ဆိုတော့ညမှာမိဖြတ်ပလိုက်မိဖြတ်ပလိုက်တော့ចောင်းသားတွေထားစုတဲ့အထူးဖြစ်မန္တလေးဆောင်ပေါ့ကိုလတ်ချူနေတဲ့ဆောင်ပေါ့အဲ့ဒီမိဖြတ်ပလိုက်တဲ့အခါကျတော့သူတို့ကဘာလို့ဆိုတော့မိတို့တွေဘာတွေနဲ့ညာကြီးလှည့်ပြီးတော့မိဖြတ်ပလိုက်တဲ့အတွက်ဆန္ဒပြတော့ဒါအဲ့လိုဖြစ်ဇူလိုင်9ရက်ရောက်ချိန်မှာတော့ចောင်းသားတမကအစအအုံမှာအစီအဝေးလုပ်ခဲ့ကြပါတယ်အဲ့ဒီចောင်းသားတို့အစီအဝေးဆိုတော့နေ့ရတော့လာချင်းလို့လာပေါ့ကွာဒီចောင်းသားရှိတာကိုအဆောင်ကတော့22ဆောင်းနဲ့ဟိုးဘက်ကအင်ဂျင်နီယာတို့ဘာတို့ထီတန်းတို့ရန်ကင်းတို့ကလည်းအကုန်လာကြပေါ့အဲ့တော့ចောင်းသားဒါအပြည့်ပဲလေတကယ်ပြောတဲ့ခါကျတော့တမကဘောအဆောင်ကဆိုပေးနေရရှိတာပင်ရဒီလူပေ40ရှိတာအဆောက်ဦးကနှစ်ထပ်ပေါ့အောက်ကကင်တင်းပေါ့အပေါ်တော့အဆမ်ဘလီဟောပေါ့အစည်းအဝေးလုပ်တဲ့ခန်းမကြီးပေါ့ဒီဘက်ကပေ40တချမ်းမှာတက်သူသမဂ္ဂဥက္ခရာခန်းရှိတယ်တက်သူသမဂ္ဂအတွင်းမှုခန်းရှိတယ်အဲ့ဒီမှာတယ်လီဖုန်းတို့လက်နေစိတ်တို့စာကူးစက်တို့ဘာလို့အဲ့ဒါရှိတာအဲ့ဒီနှစ်ခန်းရဲ့ပေ20ရဲ့ဟိုဘက်ကဟာညောင်တက်သူသမဂ္ဂစာကြည့်တယ်သူတက်သူစာကြည့်တယ်ချင်မို့တို့သမဂ္ဂစာကြည့်တယ်ရှိတာပဲတို့သမဂ္ဂလည်းဘီလိုအလုံး30လောက်ရှိတာပဲအဲကျောင်းသားတွေအတွက်ပေါ့အဲ့လိုဟာတွေရှိတယ်အဲ့ဒီနေကြတဲ့ခါကျတော့ခုနကလိုအဲ့ကျောင်းသားစီက22ချက်ကိုကျောင်းသားတို့အစည်းအဝေးခေါ်ပြီးတော့ကန့်ကွက်တာဘာမှလည်းအော်ဒါဟစ်တာတော့မရှိဘူး
ဟိုလာဟိတာဆိုလဲအစည်းအဝေးကိုကနေကုန်ကျိုးကျော်တဲ့နေကုန်ချုပ်မယ်ဆိုပြီးတော့ဟာလာကျောင်းဆောင်စီကံ20ချက်ဖြတ်သိမ်းပြီးဖြတ်သိမ်းပြီးဒီလောက်អော်တာပေါ့ကွာဟုတ်တယ်မလားအစီအစိုးကလိုမရှိလိုမရှိပေါ့ဟဲ့လားအဲ့ဒီလောက်ပါပဲဒါနဲ့ကြီးကြီးကျယ်ကျယ်ဟုတ်တယ်မလားဟိုတိုင်းပြည်ကိုပြောင်းအောင်ပြည့်အောင်ဘာမှကျိုးကျော်တော့မရှိဘူးကျောင်းသားတွေကစဉ်းစားလိုက်တဲ့အခါကျတော့ပထမတော့ကမြို့ရဲလှဲ့ပေါ့ဒါပေမဲ့မြို့ရဲလှဲ့ပို့ကိစ္စဖြစ်လာဘာဖြစ်လို့လဲဆိုတော့ဝိုင်းပြီးတော့မြို့ရဲထွက်လိုက်ရင်တန်းသူចောင်းသားတွေမဟုတ်တော့ပဲ ਨੇ အထကတို့အာလကတို့ចောင်းသားလေးတွေပါပါလာပါလာရင်ចောင်းသားဖြစ်ပြီးဆိုရင်ចောင်းသားအုံလာတာပဲနော်ဟိုတည်းကအဲ့လိုပဲအုံလာတာပဲအဲ့လိုအုံလာပြီဆိုလို့ရှိရင်ဒါထိမ့်နိုင်သိမ့်မြာဖြစ်မှာဆိုတဲ့အတွက်ဒါတက္ကသူနဲ့ပတ်သက်တဲ့ကိစ္စမလို့တက္ကသူပရဝင်အတွင်းမှာပဲလှဲ့လေမယ်အဲ့လိုဖြစ်အဲ့ဒီနေ့မှာဆရာတို့ကဖြိုခွဲမယ်ဆိုတာလည်းသတင်းရထားတယ်အဲ့ရှင်းလန်းစစ်စင်နောက်တန်းစစ်စင်ရင်းနဲ့ဗမာတာမှာနောက်တန်းစစ်စင်ဟိုကမာယုရဲစခန်းမှာရှင်းလန်းစစ်စင်ရင်းနဲ့ပြင်ဆင်ထားလို့ဆိုသိတော့ဆရာတော့တိုးတော့ပဲပြရတယ်ចောင်းဝင်းပြင်လည်းမထွက်ဘူးចောင်းဝင်းပြင်လည်းမထွက်ဘူးအဲ့ဒီတနာရီလောက်ပါပဲကွန်ဗိုကေးရှင်းလောက်လမ်းရှောင်းပြီးတော့ချက်ချင်းပြန်လာလူစုခွဲဟိုဘောဟိုအပြင်ထွက်ရင်တော့ချမယ်ဆိုသိတယ်သူတို့ចောင်းလဲဝင်ပြီးတော့ချမယ်လို့ဘယ်လိုမှဟိုမမျှော်မှန်းထားဘူးပေါ့ចောင်းသားတွေសានាပြပြီးလို့နားနေချိန်မှာပဲအဓိပတိလမ်းအတိုင်းကားသုံးစီးဝင်လာပါတယ်ဒီကားတွေကတမကအဆောက်အုံရှိမှရက်ပြီးကားပေါ်မှာပါလာသူတွေကចောင်းသားတွေကိုလိုက်လံဖမ်းဆီးခဲ့ပါတယ်ခေါင်းဆောင်တွေဖမ်းဆီးခံရတဲ့တဲ့တင်ပြန့်နှံ့သွားချိန်မှာတော့ចောင်းသားတွေပြန်လဲစုစည်းမိသွားပြီးကြံနေတဲ့သူတွေထပ်ပြီးအဖမ်းမခံရဖို့အတွက်ရဲတွေကိုပြန်လဲခုခံတဲ့အခြေအနေဖြစ်သွားပါတယ်။အဲ့ဒီမှာမဖြစ်လဲဆိုတော့လက်နဲ့ကင်ပလိတ်ပေါ့ရဲပေါ့သူကဝင်ဝင်တဲ့အခါကျတော့သူကမှပါပါဆိုတော့မျက်ရည်ကိုပုံပါတယ်။နောက်ပြီးတော့မိခိုးပုံနေပါတယ်။နောက်ပြီးတော့ဝင်းတုတ်တွေပါတယ်အဲ့ဒါတွေနဲ့ဝင်ရိုက်။ဆိုတော့ဝင်ရိုက်တဲ့အခါကျတော့အဲ့ဒီမှာမော့ဖြစ်သွားတာပေါ့နော်။ကြောင်သားနဲ့ဒီဟိုနဲ့နဲ့ရဲနဲ့အတုံးပြန်ဖြစ်နေတာပေါ့အဲတမကရှေ့ကအဓိပတိလမ်းကြီးပေါ်မှာအဓိပတိလမ်းကြီးပေါ်မှာဖြစ်နေတာနော်အဲတချို့ကလည်းတမကလည်းဝင်ပြေးတမကလည်းပြင်ဝင်ပြေးတော့လည်းနောက်ကလိုက်လိုက်တော့ဟိုဘက်ကအုံများတော့မလိုက်ရတော့ဒီလမ်းပေါ်မှာရှိတဲ့ကျောင်းသားတွေကလည်းဟိုဘက်ကရရနဲ့ခံပြီးပေါက်ကြတာပေါ့ဒါပေမဲ့ဒီတက္ကသိုလ်ပရဝင်ထဲမှာဆိုတာခဲတလုံးရှာဖို့ဆိုတာအတော်ခဲနေတာအဲ့ဒီမှာရှိတာနဲ့တွေ့တာနဲ့ကောက်ပြီးတော့နေပြေးတယ်ကျောင်းသားတွေရိုက်ခါအဲ့လိုကျောင်းသားတွေရိုက်ခံရိုက်ခံတော့အဲ့ဒီမှာကွက်ခဲတာစိန်လွင်သူကကွက်ခဲအဲ့တော့အဲ့ဒီမှာအဲ့လိုဖြစ်နေတဲ့ခါမှာသူကကွက်ခဲတော့သူကပြန်ခေါ်လိုက်တယ်ပြန်ခေါ်လိုက်ပြီးတော့ကျောင်းသားတွေကလည်းဟာအော်နေနေဖြစ်သွားတယ်ဖြစ်သွားပြီးတဲ့အချိန်မှာဘာတစ်ခါပြန်ဖြစ်လဲဆိုတော့ကျောင်းသားတွေကသူကသူအေးစီးပဲတို့ကောင်းသားတွေပြန်လှုပ်ပေးပါညာဆိုတာတော့အဲ့လိုတော့ပြောနေကြတာပေါ့ဟာအဲ့လိုပြောနေကြတယ်တချို့ကလည်း main gate ကြီးမှာစောင့်ပြီးတော့တချို့က main gate အပေါ်မှာတဲ့တကားကြီးတွေပိတ်ပါညာလို့ပြီးတော့သူတို့ထွက်သွားပြီးတော့တကားပိတ်ပါညာပြီးတရားဟောတဲ့လူကဟောပေါ့ဇူလိုင်9ရက်ညနေ 9:45 မိနစ်အချိန်မှာအခြေအနေတွေပြောင်းလဲသွားပါတယ်ဒုတိယဗိုလ်မှူးကြီးစိန်တွေကရဲတွေကိုပြန်ရုပ်သိမ်းလိုက်ပြီးရဲတွေနေရာမှာစစ်တပ်ကိုအစားထိုးနေရာယူစေခဲ့ပါတယ်ညနေ 4:00 ကျော်ကျော်လောက်ဖြစ်သွားပြီဖြစ်သွားတာဗျုံးဆိုဘာလုပ်လိုက်လဲဆိုရင်ဒီမှာရှိနေတဲ့ရဲတွေကိုဖြုတ်နှက်ရုပ်သိမ်းလိုက်ပြန်ရဲတွေရုပ်သိမ်းလိုက်ရဲတွေရုပ်သိမ်းလိုက်ပြီးတဲ့အခါကျတော့သူကဘာလုပ်လဲလို့ဆိုလို့ရှိရင်အဲ့ဒီရဲတွေနေရာမှာစစ်တပ်ကအစားထိုးဝင်လိုက်စစ်တပ်ကအစားထိုးဝင်လိုက်ပြည့်ဆိုတော့ဘုံညုံအမိန်ပဲဟုတ်လားအဲဆိုညနေ 4:15 မှာစပြစ်တာပေါ့ည10:00ခွဲလောက်အထိလိုက်ပြတာည7:00ခေါက်လောက်ဆိုတော့အရန်ကိုတက်ဆိုပြီးဒီခုလုံးမီးတွေပိတ်လိုက်ပေါ့မီးတွေပိတ်လိုက်ပြီးတော့လက်နေတာမီးအားကောင်းကောင်းမီးတွေနေပေါ့တိပြီးတော့ဟာလာအဆောင်တွေမှာကျောင်းသားတွေထိုင်းနေတာပြုတ်နေတာဘာညာရှိတယ်ဆိုရင်7:00ခေါက်လောက်ထိလိုက်ပြတာပေါ့အဲ့လိုပြတာမန်းလေးဆောင်ကိုစားပြတာအဲ့ဒီကနေပြည့်ပြီးတော့မန်းလေးဆောင်ပြည့်တယ်ဒီအဓိပတိလမ်းမကြီးပြည့်တယ်ယူနီယံကိုပြည့်တယ်ပေါ့အဲ့လိုလှည့်ပြီးပြည့်ပြီးတဲ့အခါကျတော့မှသူကဘာပြက်လဲဆိုတော့နောက်ဘက်ကိုတခါလှည့်ပြီးပြန်ပြည့်တာနောက်ပဲအဲ့ဒီစာရိုက်ရှိမှာစာရိုက်နဲ့ဟောင်းင်းရှိမှာဟို
စားတိုင်းနဲ့ဒီဆေးုံနဲ့တက်သူဆေးုံနဲ့ကြားထဲမှာကွက်လက်ကြီးရှိတယ်အခုလည်းရှိအဲ့ဒီကွက်လက်ထဲမှာလူတွေအများကြီးပဲနောက်ဟိုဘက်ကလိုင်းမောက်ဘက်ကထွက်လာတဲ့လူတွေကလည်းဒီမှာလာပြီးစုတယ်ကျောင်းသားတွေရောအလုပ်သမားတွေရောအစုံပဲပေါ့အဲ့လိုဖြစ်တဲ့အခါကျတော့အဲ့ဒီဘက်ကိုလည်းလှည့်ပြီးပြည့်အဲ့ဒီလှည့်ပြီးပြည့်တဲ့ခိုင်မှာအဲ့ဒီကပူဆိုးတယ်လူကအုပ်လိုက်ကြီးဖြစ်နေတဲ့အခါကျတော့မလွဲတော့ဘူးလေထိတာခြေတော့ထိတဲ့လူတွေအော်နင်းပြတဲ့လူတွေဒီဘိုက်ထိတဲ့လူတွေဘာတွေအကုန်လုံးထိတက္ကသိုလ်နေမိတဲ့ဝင်ရောက်ပြက်ခတ်နေနေုံတာမဟုတ်ခဲ့ပါဘူးဇူလိုင်၈ရက်နေ့နဲ့အာယုံတက်ချိန်မှာတမကအဆောက်အုံကိုဒိုင်နမိုက်တုံးပြီးဖြိုခွဲလိုက်ပါတယ်ဇူလိုင်9ရက်မှာចောင်းသားတွေကိုပြစ်ခတ်နှိမ်နှင်းပြီးအဲ့ဒီနေ့ညမှာဗိုလ်ချုပ်ကြီးနေဝင်းကရန်ကုန်တက္ကသိုလ်အဖြစ်ပြက်နဲ့ပတ်သက်လို့တိုင်းပြည်ကိုပြောဆိုခဲ့ပါတယ်။သူကចောင်းသားတွေကိုကွန်မြူနစ်လို့ပုံဖြတ်ပြောဆိုပြီးတမကအဆောက်အုံကိုလည်းကွန်မြူနစ်တွေကတန်ယုံတစ်ဖွဲ့အသုံးပြုခဲ့တယ်လို့စွပ်စွဲခဲ့ပါတယ်။ဒါအပြင်လက်နက်မဲ့ចောင်းသားတွေကိုဓားကိုဓားချင်းလှန်ကိုလှန်ချင်းယင်ဆိုင်မယ်လို့စင်ကော်စကားပြောကြားလိုက်ပါတယ်။ဒီအချက်ကြောင့်ပဲကျောင်းသားတမကအဆောက်အုံကိုဖြိုဖျက်ချင်တဲ့ဆန္ဒဟာဗိုလ်ချုပ်ကြီးနေဝင်းစီမှာရှိနေတာကိုပေါ်လွင်စေပါတယ်။ညညဘက်ကို၈နိုင်သတင်းပတ်ဝန်းကျင်လောက်မှာဦးနေဝင်းကဒါဒါချင်းဒုတ်ဒုတ်ချင်းအရှင်းပြိုင်မယ်ဟိုတန်ယုံတဲ့ဘွယ်ခွင့်မပြုနိုင်ဘူး။ဘာညာအဲ့လိုမင်းကပြောတယ်။မင်းကပြောတဲ့ခါမှာဆရာတို့လည်းမိတ်ဆွေတွေအပေါင်းတွေကရဲဘော်တွေကလာပြီးအကြောင်းကြားတာပေါ့။ဆရာတို့တွေကဆောင်နေတဲ့နဲ့အိမ်မမအိတ်တင်မှုဆိုတော့ပြောတော့ဆရာတို့ညာလို့နေမယ်အခုဝင်းဝက်တယောက်ပေါ့စမ်းချောင်းမှာမသွားအိတ်တယ်အဲ့တော့မနေ့ကျတော့အဲဒီမိုးလင်းမိုးလင်းဝါပေါ့လေမိုးလင်းငါးစားချိန်နေမှာအပန်းကြီးပေါ့ပောက်ကွဲတန်ကြီးတစ်ခုကြားတယ်သူကချက်ချင်းတော့ဘပောက်ကွဲမှလည်းမသိဘူးပေါ့နောက်တော့လည်းဖြည်းဖြည်းနဲ့ဟိုနည်းနည်းလေးတနိုင်တနိုင်လောက်ကြာတဲ့ခါကျတော့တစင်းတစားလို့ဆိုရင်တက္ကသိုလ်ကြီးဖြိုလိုက်ပြီးဆိုတဲ့သတင်းကြားတယ်အဲ့ရုံနဲ့ဓာချင်းပါတယ်ချင်းတာရှိတယ်လေဟိုဓာဓာချင်းလှန်လှန်ချင်းတို့ပါတို့ပေါ့နောက်တင်နေမနဲ့ကြာတော့တခါတည်းပေါက်ကွဲတာကြီးကြီးကြပြီးတော့အဲ့ပေါက်ကွဲတာကြီးကိစ္စကတခါတည်းခုနပြောခဲ့တဲ့အဲကျွန်တော်တက်မက်ကဖြိုလိုက်တယ်ပေါ့အဲ့ဒီအချိန်ကမှအဲခံစားကြရတာပေါ့ចောင်းသားတွေကိုဓာကိုဓာချင်းရင်ဆိုင်မယ်လို့စိန်ခေါ်ခဲ့တဲ့ဗိုလ်ချုပ်ကြီးနေဝင်းဟာတက်မက်အဆောက်အုံဖြိုခွဲမှုကိုတော့ခေါင်းဆောင်ခဲ့ပါတယ်တက်မက်ကိုဖြိုဖျက်ဖို့သူ့အမိန်မပေးဘူးဗိုလ်ချုပ်အောင်ကြီးလောက်တာလို့ပြောပါတယ်ဒါပေမဲ့ဘူဂျိုအောင်ကြီးကလည်းသူအမိန်မပေးဘူးလို့နောက်ပိုင်းမှာပြောပါတယ်။ဘလို့ပဲဖြစ်ဖြစ်ဇူလိုင်9ရက်သွေးမြေကျမှုနဲ့တမကအဆောက်အုံဖြိုခွဲမှုတရက်ခံဟာဘူဂျိုကြီးနေဝင်းနဲ့တော်လှန်ရေးကောင်စီအစိုးရဖြစ်တယ်လို့ចောင်းသားဟောင်းတွေကပြောပါတယ်။အဓိကကတော့ဒီတော်လှန်ရေးကောင်စီတစ်ခုလုံးပေါ့လေ။ဒါဒီတမ်းကြီးကအာဏာကိုလွတ်ယူထားတယ်တော်လှန်ရေးကောင်စီတစ်ဖွဲ့လုံးမှာအာဏာရှိတယ်။ဒါမှမဟုတ်အဓိကကတော့ဥနေဝင်းကအာဏာရှိဆုံးပေါ့။နောက်ကြတော့မှသူမသိဘူးလို့ဟိုလူလွှဲချဒီလူလွှဲချချလာသူအမိတ်မပါမယ်နဲ့ဘယ်သူမှမလုပ်ရဘူးလားသူမှတာဝန်ရှိဆုံးပဲသူပါမယ်ဗိုလ်ချုပ်အောင်ကြီးတို့ပါမယ်ဗိုလ်ချုပ်တင်ဖေတို့ပါမယ်အဲ့ဒီခေတ်ကဟိုကောင်းဆောင်နေပါလေ1962ခုနှစ်ဇူလိုင်9ရက်အဖြစ်ပြက်တွေဟာမြမသမိုင်းမှာပျောက်ပြက်သွားမှာမဟုတ်ပါဘူးအာနာသိန်းစစ်ကောင်းဆောင်တွေကចောင်းသားတွေကိုဥမချိုးနိုင်ခဲ့ပေမဲ့မျိုးဆက်တဲ့ចောင်းသားတွေရဲ့တက္ကသိုလ်ဘဝအတိတ်ပဲပျောက်ဆုံးအောင်လုပ်ခဲ့ကြပါတယ်သာဟာမြန်မာနိုင်ငံအတွက်ဝန်ထဲစရာဖြစ်ခဲ့ရပြီးကဘာမှာအနည်းအကျဆုံးစည်ရင်းဝင်နိုင်ငံဘဝရောက်သွားစေခဲ့တဲ့ခြေလှမ်းအစဖြစ်ခဲ့ပါတယ်။ကျောင်းသားတွေကနေပြီးတော့မကျေနပ်လို့ဆန္ဒပြတယ်၊မိမျိုးရဲ့ဆန္ဒတွေဖော်ပြတယ်ဆိုတော့ဒါတကယ်တော့အမှန်မှန်သဘာဝကြတယ်။အဲလူငယ်တွေရဲ့သဘာဝပဲ။ဒီလိုဆန္ဒပြတာရင်းဘယ်လောက်တောင်မှပေါ့နော်။ဟိုတွေးထက်တန်ယူဖြစ်ရတာကျောင်းသားဒီနေနေခရရတယ်ဒါဒီမကဘူးအဲ့ဒီကနေနောက်အကျိုးဆက်တည်းကတက္ကသိုလ်ဆိုတဲ့နေရာရဲ့အဓိပ္ပာယ်တွေတော့မပြောက်သွားတာဟာဒီအင်တန်ဝင်းနေစရာကောင်းနေလို့ထင်တယ်ဘာဖြစ်လို့လဲဆိုတော့တက္ကသိုလ်ကျောင်းသူကျောင်းသားတွေရဲ့ဘဝဆိုတာဟာစာသင်ခန်းထဲမှာဒီမဟုတ်ပါဘူး
ตาดิงาเปลี่ยนมามาชอบดีอ่ะเมื่อบัวผิดเลยเอลุบัวมีโอชอบดีกว่าไม่ยากหรอกล่ะเนาะแม่ละมาเราไหนงานด้วยส่งชมมุดคู่เราไปมีมาเนี่ยมาทำไมกูเปลี่ยนจิตมีสุภาษะจงปัญญาเอกตัวนั้นก็ดีมาสาบอยู่ลุลัยยาสีเอาจูบันก็ดีทีจังตามยากะอุ้งสังก็ดีทำไมเส้นลาสีเก็บไปไหมลุลัยยาสีบีน้าไปอาณาชิมยากะมูจังตาเรกูปงเพี้ย ด้วยความจริงมั้ยพิลโลเคจ่าบาร์เลยบ่มาบีมาบ่มาทำไมกูเปลี่ยนจิตลูกเสียงฮัลโหลลุลัยยาอ๋อลูกเขยละเจ้าหน้าอันนี้ซาลาละเว้ยลูกมาซีโอโนบารุมาบองซานุยาวดวารุลูกมาซีโอฮะแล้วนักการตัวไหนที่เพี้ยละจะนั่นแต่เห็นมาเซนโนบารุนั่นส่วนบุรุษมันไม่พิบูบ้ามันรู้อันนี้รู้เว้ยฮัลโหลแต่เห็นนั่นทอนุแต่เห็นโซโรฮัลโหลบุญจงซานุฮัลโหลอุจงยิงฮัลโหลอุบาสุยซาเพียงจิตลูกเรื่องงูเจ้าหน้าอันนี้เดี๋ยวละ เออเจ้าหน้านี่เดี๋ยวละเนี่ยข้าจะรู้อุนุเลทเดียก้าตัวเจ้าหน้าอุปยันมีสิ่งอ๋อปีนี้สันนิกุมาพิบิวที่ปีนี้สันนิบมาพิมาอากูดีนี้สิ่งนี้เดปีนี้สันนิก้าโหเอ็งเลยเลทเดียที่ปีนี้สันนิกุอุนุรุเลตายเขล่ะอะไรโหรองอ่ะอุบะอุรุบารุสุราเลตายเขล่ะไปทางกัวนั่นเสียตัวไปเลยนะทางกัวต้องนั่นชาวคุณเนี่ยโบอังสันเนี่ยอุนุเนี่ย ฮัลโหลทางกูอ่ะนะตรงนั้นเนี่ยใช่ฮัลโหลพอองโยรุเขียนนี่อันนั้นได้แค่ละอ่ะทางกูอ่ะทางตรงอ่ะพี่ยีรบุญพี่แค่ละแบบลูกมาจังนั้นเลยมาเป่ามีพี่แค่ละอ่ะดีไปปัญญาเปียโนเลยทางกูอ่ะลิซ่าชิลิซ่ากูมาจังนั้นดีโตคุดว่าเรื่องพี่ตัวเป็นมาวยานี่พี่โตคุดว่าเรื่องพี่ยาวแล้วอะไรยาเนี่ยที่จ้ารอเลยเป็นปีนี้สินิกาเปียวเนี่ยทำหมดไอ้เราพูดมาพี่จังนั้นเรียดได้ ว่าพี่เจ้าหน้าเรียได้เด็กข้าจะรอไอ้ลูกได้ยังได้ยังเราไม่เนี่ยไม่พี่เด็กข้าจะรอเจ้าหน้าเรียกูตัวบุญนี่ก็ไม่ได้ดูรู้สูสีพี่รอเจ้าหน้าเจียงเขยเจ้าหน้าเรียเขยตัวเจ้าสูเนี่ยปานเราแต่เมื่อกี้มาที่อาพี่เต้เนี่ยไอ้ลูกพี่ลายอ่ะดาวูเล่าอะไรอุตส่าห์นะดาวูนูรูกูได้เปลี่ยนเล่าละอ่ะบุญนี่วันจะรับบุญสุดตัวตั้งแต่ก็สาองกูพิโอเคเจ้าหน้าเรียกูพันสิเจ้าหน้าตั้งแต่ก็ เดียวเว้ยจะดีกว่าไม่ใช่อ่ะอาณาชินวีลูกสองแค่ไปไหมเจ้าหน้าเรียกอุจโจมตัวไปตั้งแต่ก็สิ่งเดียวก็ลักษณะอย่างนี้ปีตุรินเนี่ยทุกอาณาชินสั่งจริงยี่ดิโมครีซียาชีไต้เป้หวนมูริโกสั่งลงนั่งเงียบจ้าวเลยทีนี้เจ้าหน้าเลือกชามุตมาเนี่ยกูจะช่องนี้สิ่งใดแต่ทางกูอันนั้นเสียคนเดียวกันกูจะชอบกูอันนี้กูจะช่องนี้ลงมาเจ้าหน้าเลือกชามุได้ไง อเมริกาเนี่ยไงเนี่ยด้วยบาร์ฮะจีเอ๋ดีดูแลยังไม่ยากเองอ่ะเจ้าหน้าเลือกชามูดโกงลงมาดูแลยี่ลงงานบ่อเมริกาเนี่ยไงเนี่ยกูรู้นี่เอาไปลงยาวยี่เพราะว่าในงานดูแลยี่สัตว์ด้วยบาร์ฮะเจ้าหน้าเนี่ยด้วยบาร์ฮะเบี้ยดูแลยี่ยาบีนเอาไปมาเลยบีรุ่นสิบสิบเดอไอ้สิบเดอเอาไปมาแต่บีรุ่นยี่ยี่สัตว์เจ้าเจ้าหน้าเนี่ยเจ้าหน้าลงงานนี่เพียงดูแลในงานยี่สิบเนี่ยเจ้าหน้าเนี่ยต้องสู้จะเลือกชามูดด้วยบาร
င်ဒီစေရလာရှင်စနစ်စန့်ကျင်ရေးဆိုတော့ဒီလုပ်ငန်းတွဲပါလာတယ်အဲ့တော့ចောင်းသားနဲ့နိုင်ငံရေးဆိုခွဲလို့မရဘူးပေါ့ဒီပါလာတဲ့ပုံစံလေးပြောင်းသွားမယ်ဥတီချက်လေးပြောင်းသွားမယ်ဒါပဲပြောင်းမယ်ရှေ့ကိုလည်းတွဲပြီးလောက်အောင်ပါပဲဒီမိုကရေစီနိုင်ငံတည်ဆောက်တဲ့ခါမှာလည်းចောင်းသားပါမှာပဲဆိုအနှစ်သာရလေးပြောင်းသွားတာရှိမယ်ဥတီချက်လေးတွေပြောင်းသွားတာရှိမယ်ခွဲပြီးလုပ်လို့တော့မရဘူးဘာကြောင့်လဲဆိုចောင်းသားကပြည်သူတွေရဲ့အသားဖြစ်တယ်ပြည်သူတွေရဲ့ခံစားချက်ကចောင်းသားတွေမှာခံစားချက်ရှိတယ်မိဘတွေရဲ့ရင်ထဲကခံစားချက်ចောင်းသားစီမှာအကုန်လုံးရောင်ပြန်ဟပ်နေတယ်ចောင်းသားနိုင်ငံရေးဆိုတာဒီအမျိုးသားနိုင်ငံရေးရောင်ပြန်ဟပ်မှုတစ်ခုပဲအဲ့တော့အဲ့ဒါတစ်ခုခွဲပြီးထုတ်လို့မရဘူးခွဲထုတ်ဖို့စူးစမ်းရင်စူးစမ်းတဲ့လူတွေကဟိုပဲလွှဲမှသွားလိမ့်မယ်နော်အောင်မြင်မှာမဟုတ်ဘူးသူရဲကောင်းဆိုတာသူရဲဝိညာဉ်တွေဘယ်တော့မှကြာဆုံးအဲ့လိုပဲခုတောင်းဆိုတဲ့အလံကလည်းဘယ်တော့မှမြည်တော့မရောက်ဘူး။နောက်ပြန်ဆုံးခုတောင်းဆိုတဲ့အလံကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ပါတီရောက်နေပြီးတော့နိုင်ငံတော်တစိုက်ပုံစံတွေကိုကြီးပွားဖြစ်လာ။အဲ့ဒါက1962ခုနှစ်မှာတက္ကသအစောက်ကြီး7ဂျူလိုင်မှာဖြစ်ခင်အဲ့ဒါကိုဖြစ်ချင်မှဖြစ်တယ်။7ဂျူလိုင်မှာဖြစ်ပြဒီတိုင်းတော့ကျွန်တော်တို့လည်းပေါ်ကျွန်တော်ပေါ်လာ။အဲ့လိုပဲရှစ်လေးလုံးအေးတော်ပုံကြီးမဖြစ်ခင်ကျွန်တော်တို့လည်းပေါ်ကျွန်တော်ပေါ်လာ။ကိုမင်းကိုလည်းလို့ဘာလို့အားလုံးပေါ်
ကျွန်တော်ကိုပေါ့ကြောင့်အဲ့ဒါပါလဲဆိုတော့လူတယောက်ကပဲဖြစ်ဖြစ်လူတစုကပဲဖြစ်ဖြစ်တခြားတစ်ဖက်ကိုစကွစ်တော့ဘုံပြင်းနေခြင်းဒါပေမဲ့သူ့ရဲ့ပါဝါနေရာအတွက်၎င်းသူလူချင်းနဲ့ဆန္ဒအရာ၎င်းအာနာတနက်ငွေတော့ဘာကြောင့်လဲငွေဖြစ်လာတော့အာနာတနက်ငွေရလှုပ်ခြင်းဟာနောက်ပိတ်ဆုံးကြတော့အောင်မြင်မှုမရဘူးဆိုရင် ကျောင်းသားကဘလို့ပဲနေနေဘလောက်ပဲလှုပ်လို့ကျောင်းသားရှိနေရင်ကျောင်းသားမသက်မကရှိမယ်ကျောင်းသားသက်မကရှိရင်ကျောင်းသားသက်မကစိတ်ဓာတ်ကရှိနေမှာအဲ့ဒီလူရှိနေရင်ဘလို့မှနေလို့မရအခုအထိလေမျိုးဆက်ဟာအခုမျိုးဆက်တွေအထိငမင်းကိုနိုင်တို့ကိုကိုကြီးတို့လှုပ်ခဲ့တာအဲ့လမ်းလူပဲအခုဒီဘက်ခေကြပြန်တော့လေဟာလားဒီလူပဲခလေးတွေဟာလား ဟိုအနေဖြစ်တာပဲဖြူဖြူအောင်လို့ပါလို့စသဖြင့်ဟုတ်လားဒီခလေးတွေရတယ်လို့ဘာဖြစ်လို့လုပ်တယ်တကယ်ပညာရေးစနစ်ကိုစနစ်တကျမကင်တွဲလို့အဲ့တော့ပညာရေးစနစ်ကိုစနစ်တကျမကင်တွဲဘူးစနစ်တကျမပြင်ဘူးဆိုရင်ကျောင်းသားနဲ့အဲ့ဒီဘက်ကဖြစ်နေမှာနောက်တစ်ချက်ကကိုပြောလိုက်ချင်တာဘယ်အဆိုးကပဲဖြစ်ဖြစ်ကျောင်းသားကိုခွဲရင်အဲ့ဒီအဆိုးကလည်းပြဿနာတက်တာ1960ပြောလို့တမကအဆောင်ဖြိုခွဲခံရတယ်တမကကျောင်းသားတွေတက်ဖြတ်ခံရတယ်ဖန်စီထိမ့်သိမ်းခံရတယ်အဲ့တော့ဒါပေမဲ့လေကျမတို့မျိုးဆက်အတီးတီးပေါ့နော်1960နဲ့နောက်ပိုင်းကျမတို့မျိုးဆက်အတီးတီးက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 ကျမတို့မျိ
Go on joy, Pongyga, General Music of Martinade. Go by hang at Pongyale, General Music of Martinade. Told to where Salinta Mauya Pongyale, General Pomatinade. Told to where Tanguya, Chosen Nakune, 7 Chulima, at the big area, Chanda Chanduri, and Yatra Jevori, Pongyale, General Tweetar Hedi, Tinhaba. Anna Shinseneco, don't land away. Chanda do yet, Tamaga said that you piam to have me. Julian Kone, Pipia do ya. Chanda do ye, Shinema. Suwin is a pipare. Tanguya chosen Nakunema, Pupia canayare, Tamaga sao, ha? Dini, chanty, Bedu gama, piano disau bejin, machiti babu. Dabi me, Tanguya chosen Nakune, now by K assessa Piatangere, Jona Riga, Tamaga sao ongo, Pian disau nile melu, Nyo leni jabare, to the pin, Don Sansuji usane, Leshi suya letama. Tamaga asa on the portalabo. Jonda musetica, Miolin Nijabare. No, but a mother will have these issues in Lubiba. And I'll be there soon, and I'm going to go to Luba. Lubin, I is always our bear, Lusamu. Biagare do Biagano look the bomb, so Lusamu is a maybe a pinny taba. No, Tamaga Biansau Yu Alla Lulare Zuri. I think we soupido ma. A conunema to be your general Lopo Senare. General Diago, a soani Piansau Biba. Non a check, Banetia Ballas, Patamaga, Tegado Damagago, do see do. Where's your job on Chiga Ubrine and ye, young poor Biba? Young poor game, Buba. Now Bagada, Dagada, Yagada, South Vientilu, oh, Jonathan Magarigo, they how and young poor game Biba. That's a chapel, no? Now the Huga Ballas, eh? Tango Damaga, Sao Uzi, oh, Pian Bido. Ah, two no go mula bunga, damn Pian Sao Piba. No? A gay Suyama, the has how poor do a cake, she is so ye. General Rose, how can you? No? Lo Ada, so a Kuniba, General Rose, how me low, eh? Banang will let General Sham. No, Lo I am not so as ya, Kuni down, eh? สักคนอย่างว่าดองซันสุจีเนี่ยบริสุทธิ์อันนี้ดำมาเราดูเลยนี่นั่นแต่ไม่มีรูปเป็นไหนไม่ได้ดูป่ะสรุปว่าเราทำงานเราทำงานกับยังพวกเว้ยยาสิจินะทำงานกับยังพวกเว้ยยาตัดบินเองแต่จะเนี่ยสรุปแต่สรุปยังลงงานกูสรุปจังหวะห้องนี้ย้อนไปเรียบร้อยดูเรียบร้อยมีรูปอันนี้ไม่ใช่เปล่าสักสรุปยาดองซันสุจีก็เรา Jangan tak mereka sahau ko. Jangan tarik kurang. Biarlah di sana ini kau yang jahat ini lo.
ပြောကြားခဲ့မှုပါတယ်။ကျောင်းသားသမီးကအဆောက်အဦအကြောင်းသားတွေကိုယ်တိုင်ကပြန်လဲပြီးတိဆောက်နိုင်တဲ့အခွင့်အရေးကြရမယ်။ပုံပြီးအရေးကြီးတာအဲ့ဒီဟာမလုပ်ခင်မှာဒီတက္ကသိုလ်ဆိုတဲ့အဲ့ဒီကျောင်းသူကျောင်းသားများဘဝတွေကိုပြန်ပြီးတော့တိဆောက်ဖို့လိုတယ်။အဲ့ဒီကနေမှကျောင်းသူကျောင်းသားများဟာကိုယ့်ရဲ့သမီးကနဲ့ကိုယ့်ရဲ့သမီးကအဆောက်အဦနဲ့ကျောင်းသူကျောင်းသားများရဲ့သဘောအရအလုပ်ပိုင်ခွင့်ရအောင်고시상가루장나르디선나무나디장나뜸나가루티피가바나마마바마선나무군둥마미루리퀘시미마피사이야장나뜸나가디야드웨틴라퀘디도난야리시가베무케디뜻선주바나야케디ยาใจไทยมายอดตามมา